Saka Polana, Taya Sachi Lena, and Sachaya Naji Guri, and he Sachaya Naji Yakushin, get universe control on it, controlling power, she did, and Sacha Guru, Taya Sachi Luna. Tangasome, somewhat, lady, such a racist, you know, maybe, procons. Oh, yeah. And my mother got also there, Tao. Poly that over Yalong Yadagar and let the Yodo be done. Sagawa is in such a way, me, Sizingo. Kill up in a we are the Rigedo, and never call Machuman even a Saturday, so my body, pay the G. So my, yeah. No, so there. The young girl. Hello, come go see you. So now you're my son of Pedro, and he's not the Jamaica. Sudam is even a whole piano, they will see it, baby. Hello, so now. Hello. The Jamaica, you got me, Matavi, and Masuram is detailed. Go it over, Masu. Grigor of the magic, don't that's it. Ah, piano, total very Masu. See any type of all. See any type of it. Jesus. Bagatin and Adrian. Yet things are when we ogre, kill up in a we are and never call Sadi Yadidi go out. Oh, Yazo Viago, go no go, my dear. It is below Bagua and answer below Bagua. Any Baguas or a ballet, Baga, wa, Napo, Bagua, my ballet, Baga, the bow, wa, the bow, choose them. Hey, Bagaga, boom, Adria, Yata, a Chinese, the goody, Waga, Sona, Twibla. Bagawa called it. So, Bagawa, how we know? But a bono chawata cane would be good. Bado boya and a twibble. Koyashi made Loki sitting in Twilio, Boga Gono Chawaya. So, Bagazura, Adria, Suya, Gomi, the Guri, Radio Waga, Wanda, Amelie, Twibble. Bagazinga and Bagaz were the Adria. A chan, Joyanes, a chan, Jozo, the Goody Babu, Wami, Ogri, Twibble, be blue twilight. Kila pina we are the river of the solid, solid channeli. Elegamu Saka would it have such a women, Saka would it isn't such a women, Owago, Dina Yapi, Yen Lilaboma, such a women sitting, Yen Maloma. And have a go by a bini commit one, Tama Tamori be the mood of. Oh, and it's such a women sitting, Yen Lilaboma, Tamumatabe, eh? So be no papaya, so be no ma, bini commit a daughter. Tama tama ori tapi juga sunyi no juga pinta muro jara. Kau bilang? Mana? Dah ni apa ya lo? Kayak si ni rori, tahu mana ni? Kayak si ni rori, kau ingat mana? Tahu tak lagi? Enak kau ni je, kau ni dia buku sata deh, nak kamu dia buku sata deh, ubali. Tapi kau ni dia mau buku si dia buku aje. ตัวด่าเลยก็ยิ่งเชื่อเลยตัวตัวชัดเจนมาส่งกันเลยนะที่ไม่น่าชอบกันเชื่อเลยอยู่อุบัติเหตุมารู้ว่าช่วยดีกว่าเด็กกูเล่าอย่างนั้นแต่จู่ๆมียูวีพี่น้องประมาณนั้นตัวอะไรกันอยู่เชื่อกันเลยตอนนี้กันเลยเชื่อกันเลยจู่ๆเขาอยู่ไปอะไรมุสลิมอยู่แล้วภาษาไทยไม่อยากจะพูดไปยังเล่าจุ้ยต่อมาเชื่อกันเลย เสียงอะไรที่ประสูรียองยามันที่ช่วยยูรีแล้วก็รีดช่วยยูรีอย่างนั้นแม่มาตัวเราไปปีโลเปลี่ยนมันลูกเสียงอะไรเนี่ยโอ้อะคนนี้กี่มาเลยแต่เขาอีด่าอีอะไรป่ะถ้าเขาอีด่าเขาเสียงอีด่าถ้าเขาอีด่ามันจะช่วยใจดีไปเนี่ยป่ะป่ะชีดเลยเขาอีด่าเลยแล้วเท่ามาถ่ายเลยป่ะเนี่ยประสูรียองกูเลยรู้ยองช่วยมวยไปเองที่แต่จะตาวิมิชาวดาวเขาอีเนี่ยเลี้ยงมันดานเนี่ยพี่โก พี่สิริโอ้ลูกวิปยานุมาเตมาเลยเตมาเลยแต่ไม่ใช่เลยเตมาเลยฮัลโหลไม่เป็นไรดิวแต่เส้นก่อนนี้กูเส้นอะไรเนี่ยกูบาลีอ่ะนอกจากเส้นอะไรแล้วอีเมตตาจักกูมาแล้วอีวารูปันตามไปดีบ่ายอันนี้กันนี่บาร์อาบาร์นานิสัตย์เดบับเบสิตันดีอีเมตตาจักกูมาแล้วอีตาลุเมนามิสวาเบียนิโรดีอีวารูปันตามไปดีอีจีเจขันาดสิริงกูบ่ายอ่ะสนุกอันนี้กันนี่จำโอจีมาเลยสุเรม อาบรรณาลีเลวเยรนาลีกูขี่ละไปนั่งวิยาเด็ดวิบ่าวลูสัตย์ส่งเลยที่คลีละมองมิวยะตากะมองมิวอะไรที่กายอยู่ยูบาร์อเชมยาลูตัวเราไม่รู้ยูทุเรดเด็ดวิบูทำไมจริงอะไรก็ไปอยู่มิวอะไรสมบัติอะไรต่อเขาอุ้ยมุกบาร์เด็ดกับปุญญาลีเด็กกับปุญญาปุญญาที่ว่าเลยเชมยาลูบ่าว
နေ့ဖြစ်ပါတယ်ဗျာတပည့်တော်အမျိုးသမီးမိဖြူအရှင်မခေါ်သွားပါတော့အဲ့ကောင်မှမကြိုက်တော့ဘူးသူ့အောင်ကြတော့မှဒီမိမအောင်တရွေးလို့ဆိုရင်ငါအေးညီမလေးရဲ့ငါအပေါ်မှာသူချပြန်ပါလေကိုကလာကြီးကလာကြီးကိုတင်ဝင်ရအောင်ပါလေသူ့မိမပါလေစွန့်လိုက်ပြီးတော့တောထွက်တော့မှဗျာဓမစီကြီးအလုပ်ကြီးပြေးလိုက်ပါတယ်ဗျာမိဖြူအရှင်မခိုင်းရင်လည်းခိုင်းကြိုက်ကြတော့တော့ဆိုလို့သူ့မိမကိုသူ့ယောက်ျားတော့စွန့်လိုက်တော့ငါလက်ခံပြီးတော့ရအောင်ရလိုက်တော့နော်ဒီပစ္စည်းတွေကိုသူတို့တော့မမဲ့ဖဲနဲ့ဖုံးယူတော့မဆိုတော့ငါယူရရင်တဲ့ဟာဘာပဲစဲဘယ်လိုဘယ်တော်ပါမလဲအဲ့ဒါပဲရမလဲသူများထွေးပြီးသားသူများထွေးပြီးသားတရွေးမယူဘူးဟဲ့ဆိုအဲ့ဒီပစ္စည်းတွေကိုအဝတ်နဲ့ထောက်အဋ္ဌိကဂဏန္တုလိုချင်တဲ့သူတွေယူကြစေဆိုတော့အတိပြေးလိုက်ဟာယောဥပါဒိမဖြစ်တာလေအရှင်မင်းသားတို့အရှင်မင်းသားတို့လူတကြောက်တာကြီးမင်းသားတို့ကတော့မှပစ္စည်းတွေကိုစွန့်ပြီးဟိုတာကျွန်တော်မျိုးကသူများစွန့်ပြီးတဲ့တပည့်ကိုမမျိုးပြရစေနဲ့ကျွန်တော်မျိုးလည်းလိုက်ပြရစီဆိုတော့မှအဲဟာကောင်းလိုက်တာဒီရဏလည်းလက်ဒီရဏလက်ဝတ်တွေကိုယူပြီးပြန်ရင်အသက်လည်းခံအောင်ပဲဟုတ်ဗျာပြီးရင်သူများစွန့်တဲ့တပည့်ကိုမထွေးဘူးကွာသူများတပည့်မမျိုးနိုင်ဘူးအဲဒီကြတော့မှမြတ်စွာဘုရားကျန်တဲ့သူတို့သွားတော့မြတ်စွာဘုရားညီတော်တို့ကလေမာနာကြီးတယ်တောင်းကျွန့်မှုအရေးရန်ပြုကတော့ဗျာဒီကျွန့်မှုဝါကြီးအောင်အရင်ဝတ်လိုက်ဥပါလီတို့ရဲ့ကြည်ပါအခုမှရမ်းတာဖြစ်ကုန်တယ်ဟောစွန့်နိုင်လေလေချမ်းသာလေဘယ်လိုလဲစွန့်နိုင်လေလေချမ်းသာလေလေသုံးတည်းဆိုတဲ့ပရမိတ်ကောင်းပါလေးတယောက်ရှိတယ်ရုပ်ကလည်းချောတယ်အဲသူ့ဘေးကဘုန်းကြီးဝတ်သွားတယ်ရမ်းတာဖြစ်တယ်ကြားတယ်ကြားတယ်သူနဲ့ဆက်နေတဲ့ကောင်လေးရှိတယ်အမေရဲ့တမီးအဲ့ကောင်လေးအဲ့ကလားလေးကိုမြူရင်းဦးမေရောတမီးဘုန်းကြီးတီလာရှင်ကိုဘေးကနေဝင်မယ်မလို့ကလည်းတမီးရဲ့ဒီပစ္စည်းတွေအကုန်ယူပါတဲ့နမရှင်ဘောဂိအတော်မာတိသဗ္ဗတိခေလပိဏံဝိယဆက်တဲ့တော်ပပစီအမေအဲ့ဒီပစ္စည်းတွေကိုလေတွေးလို့တမီးကထင်းနေတယ်တဲ့ထွေးပြီးတော့ပြန်မုံတော့ဘူးဒါကြောင့်မလို့တမီးဘုံကြီးပဲဘိတ်ကုန်ဒီမှာပြုတ်မယ်ဟောတိတ်မချန်ရမ်းလာတက်သွားတယ်ဟုတ်ရဆွနာဆွနာဆွနာနဲ့မြချမ်းသာပုံလေးကိုနေမြဘုရားရှင်တက်တယ်မှာငါတို့မြတ်စွာဘုရားလောင်းကသူရုစီပုံနာကြီးဗျဃောဓမဘုရားရှင်လောင်းတော့အဲ့ဒီဘောရမဘေးကတော့ဆွန်းနေပဲသွားကတ်တယ်။ဆွန်းသွားကတ်ခါကျတော့နောင်လာမဲ့အေးဒေသကြီးကဘာလဲဒီအသင်းချေတွေကဘာလဲကြော်ပြီးသွားရင်အဲ့ဒီမှာလေဃောရမဖရဲလို့ဖရဲလုံးဖြစ်မယ်လို့အဲ့လိုပြောလိုက်တာနဲ့တန်ဝေကရတာမူပြီးတော့အဟံကိတာဘုံတော်ဘောဟိတံမိငါကဖရဲဖြစ်မယ်ဆိုပါလားကောမေဂရဝါဒိနဟထောအထောပပိတံမိတထာရူပံသမတ်တိခေလပိဏံဝိယပဟာယဖရဲဖြစ်မဲ့ပုဂ္ဂိုလ်ကလေဒီဇနီးမယသမိသားတွေနဲ့ဒီစီစီဥစ္စာတွေကိုပျော်ပါနေလို့ဘယ်တော်မလဲအဲတော်ပြီတော်ထွက်တော်မယ်ရမ်းဝတ်တော်မယ်ဆိုပြီးဒီလိုလာခဲ့တာဗျာဟုတ်ဗျာတော်ပြီဟုတ်တော်ပြီးတော့ဟုတ်ပြီနော်အဲ့တော့တစားတစားစွန့်မှချမ်းသာမှာတရားမလို့တစားတစားစွန့်တစားတစားစွန့်ရင်မှလည်းဘဝနောင်နောင်ဆက်တိုင်းကောင်းကြီးတပည့်တို့အဲ့ဒါကြောင့်မှတ်တာသိကောင်းတယ်တစားတစားဒီမှာဒါပြောရင်တစားတစားစွန့်ဝင်မှလင်ဘဝနောင်နောင်ဆက်တိုင်းကောင်းဤနော်ဘဝနောင်နောင်ဆက်ဘဝနောင်နောင်ဆက်တိုင်းကောင်းလို့တော့တရားကောင်းနေပြီးနေရပါနော်စွန့်လေးလေးချမ်းသာလေးလို့ပြောနေရတယ်တရှိကတရှိမှာတည်တော်သားတို့ကဗျာထဲမှာတော့ဘဝနောင်နောင်ဆက်တိုင်းကောင်းဤတစားတစားနေနေနေစွန့်ရအများကြီးစွန့်ကြမလို့ပါဘူးအဲ့လိုစွန့်နိုင်တယ်ဗျာဆွနိုင်တယ်ချမ်းသာလေးတွေပဲဒါမျိုးဆိုဗျာဒါဆက်တော်လေးလည်းပြောပြီကဲတို့ဒီနေ့ခေါ်တဲ့ယရဏတုတ်ယရဏတုတ်ဏီဘုံချုပ်ဆက်ဆိုဗျာတွေ့ပြီအဲ့တော့ယရဏတုတ်တိုင်းဟောပြီးသွားပြီယရဏတုတ်တိုင်းဟောပြီးတော့ပြန်လာတယ်ဆက်ဆိုဗျာကနော်တရားမင်းကဘုရားကဆရာတော်ယူလိုက်တဲ့ခါရယန္တိဗုဒ္ဓနိသမဂရဏိဘုံမာနိဝါယန္တိဝအနာလိကိတထဂရဏတိဝမနုဿာပုဇိတံဗုဒ္ဓံနမသမ္မာယန္တိဗုဒ္ဓနိသမဂရဏိဘုံမာနိဝယန္တိဝအနာလိကိတထဂရဏတိဝမနုဿာပုဇိတံဓမ္မံနမသမ္မာသုဝတိဟောတုသံဃံနမသမ္မာသုဝတိဟောတုခါရသုံးအေဝံဤသောသက်ခောတိဝနမိန်တော်တရားမင်းဤသည်ဣမံကာရတယံအခုပြောခဲ့တယ်ခုနရွတ်လိုက်တယ်မြန်မာလိုပြလိုက်တယ်ခါရသုံးကိုပါတိတော်မြတ်စွာဘုရားကိုရှောက်ထားပြီဘဂဝန္တမြတ်စွာဘုရားရှင်ကိုပရက်ကိနဲ့လက်ရရင်လက်၍ဒီဝပူရံနဲ့ပြီးသူတတ္တိဒီဝပရိသတ်နဲ့ပရိသတ်နဲ့ကပြန်ပါပြီပြီးတော့ပြန်သွားပြီဘဂဝဘုရားရှင်ငါတို့ဘုရားရှင်သည်တရေဝရတနာတုတ်တံအဲ့ဒီရတနာတုတ်ကိုပဲဒုတိယနေ့ဒါပဲ
တတိယနေ့ကသရုဒတတိယ8400กว่าနောက်တတိယတနေ့ဒီရဏတော့တခုလည်းပဲခေါ်လာ900တန်တန်8400ခုနှစ်မြောက်စား8000ကို900မြောက်850 5000 6000 428 2000 8000ဟုတ်ရတာပါလေ5000 ဘာဖြစ်သွားလဲမြောက်ဆုံးတယ်8400 9000 900မြောက်5000 8000 2000ဟုတ်လားဟုတ်ပြီဟုတ်ပြီ8400ပြီ8956 588ဘော5000 8000 8000အဲဘာကဲကနဲ့ရှင်းလို့သိကောင်းတယ်5000 8000 5000 8000 8000ချွတ်တန်းဝင်တဲ့ပုံကိုအဲတရားရဲ့စရုဒာတိတိရဲ့8000လေးတော့8000တော့တနေ့900တိတိခေါ်လိုက်ဘဂဝါဘုရားရှင်ဒီအဋ္ဌမသမေဝဝိသရိယဝိရိတဝါ15တိတိတရားလေးဟော900ကယရဏတော့တခုတည်းနောက်10ကဒေသနာခေါ်တာချွတ်တန်းနေဝင်ပြီးတော့မှကဲဟိုမှာဘိမသာရမင်းကြီးကအရှင်ဘုရားတဲ့အရှင်ဘုရားမပြန်မလာမချင်းဒီတက်တဲနဲ့မှမင်းတဲ့မင်းတဲ့မင်းကုန်းခေါ်တာပေါ့အဲ့ဒီကနေစောင့်ပါမယ်ဖေဟာရေထဲကိုဒီလိုဆင်းပြီးတော့ဖျောက်ကြည့်ရုံတော့တက်ဦးလေးချီပြီးတော့အဲ့ဒါဆွန်းစားတဲ့ချင်းခမင်းဆိုင်တက်စားကဲသူပြောလေစမ်းဘိမသာရမင်းကြီးကိုခင်ငါမြေကိုဘကံကူတော့မယ်အေးအဲ့ဒီမှာခင်ငါမြေဘကံကူနဂါမင်းလေးဟောဗျာပိစဝနာဘရုမသစ္စနာဥရကံကရိတ်ကောဟာဘုရားရှင်ယရနာယရနာမူရိယွာနဂါမင်းရဲ့မနဂါမင်းပဲမှာခဏနေတရနေ့ရဲ့၃ရက်နေနေပြီးတော့မနဂါမင်းယူတရားဟောဟောပြီးပြန်အဲဘုမာဒီဝနတ်တရားကဘုရားကိုပူဇော်နော်အဲ့ဒီမှာအဲ့ဒါပြီးတော့ရာဇဂျုံမျိုးကိုရောက်ပြီးရာဇဂျုံမျိုးကိုသွားလိုက်ဘိမိသာရောပိလေးစွေအာဂရကာလီဘိမသာမင်းကြီးရဲ့လေးစွေတွေပရမရဝံသူကမြတ်စွာဘုရားရှင်ရှိထီးပြီးတော့တလက်ရန်နဲ့900ရန်900အတွက်ထီးပြီးတော့900ဟိုကဝေသာလီရမြတ်စွာဘုရားတထီးပြီးတော့၄လက်ရန်တွေကထီးပြီးတော့2လက်ကြားပြီလေနောက်အကျန်လူတွေနောက်လူကသာတာပေါ့ဒီဘက်ကလည်းပြန်တော့မြတ်စွာဘုရားထီးပြီးတော့၄လက်8လက်ထီးပြီး8လက်ဖြစ်သွားတယ်ရန်တွေက၄လက်ထီးပြီးလည်း1000နစဒီကုဏ္ဏရလက်ပထမတော့ဗိမသာရမင်းကြီးရမြတ်စွာဘုရားရှင်တထီးပြီးတော့2လက်ရန်တော်တို့တလက်စီအဲ့ဒါဝေသာလီမင်းတွေကြားတဲ့အခါကျတော့မြတ်စွာဘုရားရှင်တို့ထီးပြီးတော့၄လက်တန်ဃာတွေအတွက်2လက်အေးဘိမသာရကသူ့ဘက်ရောက်တဲ့အခါကျတော့ငါကဒီခုနဲ့နှစထပ်လုံးမြတ်စွာဘုရားထီးပြီးတော့8လက်ရန်တော်တို့ထီးပြီးတော့၄လက်ဟောကောင်းပါဗျာအဲ့လိုပူဇော်လဲပူဇော်ရန်တွေကမြတ်စွာဘုရားအဲ့ဒီပူဇော်တဲ့အခါမှာဘုရားရှင်ပစ္စပတ္တမန္တလမလေးဆုံးဖို့ဝေးတဲ့အခါမှာမန္တလမလားဆိုစီးဝေးတဲ့စီရှိတယ်မန္တလမှာစီဝေးတဲ့ဓမ္မယုံ၌တဏိပတိတာနံဘိက္ခုနံစီဝေးတဲ့ယန်းတော်900 1000နေပါအန္တရကထာသူတို့ကြားထဲမှာတီလိုတီလိုစကားတွေဖြစ်တယ်အဟောဘုရသဘဂဝတောအာနုဘာဝောအိုးမြတ်စွာဘုရားရဲ့တဘူးဆိုတာအဟောဝယ်ကောင်းလိုက်တာဗျာဘုန်းကြီးယံဩရိတဂိင္ကယံဩရဒောစပါရဒောစအထယောဇနာဂိင္ကမိကဟောဘကတိဘကရှိယူဇနာတယူဇနာကို3မိုင်နဲ့တွဲ24မိုင်တယူဇနာကို6နဲ့6ရှိသေးစီ48မိုင်ကဲ10မိုင်ဆိုရင်မိုင်80ကဲကြွတွေ့တယူဇနာကို3မိုင်6မိုင်10မိုင်ကဲ6မိုင်နဲ့တော့ပါကွာဂျာ6ရှိ48 48မိုင်ခီးဒီကနေကော့တောင်းဂျာတိတော့ဘူမိပါကိုနေနေစထလင်စတမန်မြင်းနဲ့နေရနေရမရှိဘူးညင်းနေတာပဲဟုတ်ဗျာကြည့်စညင်းနေတာပဲဝါလူကယဩကိရိတော့အဲ့ဒီမှာလေဒီတော့မိုင်40 50မိုင်50တော့ပြီးမှာတဲပြီးဖုံးလာညင်းနေတော့ပဲဘေးကလာကြည့်တော့တမန်တလန်တမန်တလန်အဲ့ဒါကတော့တမန်တလန်လို့ပါတာပြန်ဟုတ်ပြီတမန်ကတ်တော်ရတယ်ပြီးဩဂိရိတော်ပုတ်ခီးဖုံးပန်းနေရလဲဗျာဖုံးလွန်းလာလေကြယောဇနာပမာဏဂင်္ဂာယကုရကံနာနာဝင်နေဘရုမေဟုတ်ဗျာဂင်္ဂာမြတရားရေတွေနဲ့ပန်းစင်ဖျန်းအကနိဒဘဝနာအဲ့ဒီပန်းနေရအကနိဒဘုံရောတမင်မြင်အောင်လုပ်ခတာယန္တနာတို့ဒါကြောင့်ယန္တနာတို့မဟုတ်ပါနဲ့အကနိဒဘုံဒီပန်းနေဆိုင်ပါဖရာကွာနောက်ကြည့်လားအကနိဒဘုံဒီရောက်စက်တာဒီစက်တာထီးလူတွေကဗိမသာရမင်းကြီးလှူလိုက်တာထီးလူတက်လက်သေး
သူတို့ကမြတ်စွာဘုရားကိုဝေသာလီကဘယင်ကနှစ်လက်ဆိုရင်ဗိမာန်ကနှစ်လက်ဆိုရင်ငါတို့ကလေးနဲ့တနာတာပေါ့ဘုရားမင်းတို့တက်လက်လို့လေဘုရားထီးပြီးဖောက်ဆင့်သွားတာဗိမာန်ကမင်းရဲ့နောက်ထပ်ရှစ်လက်လို့လေမလိုပါဘူးအဲ့ဒီရှစ်လက်ကခေါက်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 တော့ထီးလို့ရအဆင့်ဆင့်ဖြစ်သွားတယ်ဘယ်လိမ့်လဲအကနေတာမြမဘူးလေမလို့အဲ့လိုမျိုးငါတို့ကခုရတော့ဦးမတွေ့ရတော့ဘူးနေပြီးတော့မှအကယ်ဒမီစီဆွေးဝဲကြီးကျင်းပါမယ်ဒီနေ့အရင်နဲ့တည်းပိုကောင်းတယ်လို့ပြောကြစမ်းပါစေဒီလိုမြင်ဝင်တော့မလို့တဲတဲဟာမရတော့လေမလို့အားဟောရပုံတော့လေလိုက်တယ်လို့ပြောနေတယ်ဒါလေးလေးဒါမျိုးတွေမှတို့မှမမြင်ဘူးတော့ဘူးနော်ဟုတ်တယ်လေဟိုမှာမြတ်စွာဘုရားရဲ့ကိုရမရတစ်ခါလဲကပလိရွှေနှင်းကိုသွားတဲ့အခါမှာတကောစဉ်းစားကြည့်လိုက်ဒီဒီဘက်လက်ရပခုံးလေးရရွှေရောင်လက်ဘက်ပခုံးကငွေအဲ့ဒီမှာနီနာပီတာလောဟိတာအော်ဒတာမင်းစိတာပပတာရောင်ကြီးတော့၆ဆွေတယ်အဲ့ဒါရည်ထဲကိုဖြတ်သွားလိုက်ဘာလှမချင်းနီနာပီတာလောဟိတာနဲ့အော်ဒတာစုံကြီးမင်းစိတာနဲ့ပပတာကကုန်တက်မီလီယံကြီးချီယူဝဲကောင်းနေပြီအဲ့မှန်ကြည့်လိုက်အဲ့တော့ဒီလက်ရနားလေးရနှာခေါင်းလေးဒီဘက်နှာခေါင်းလေးကြည့်လိုက်နှာခေါင်းနဲ့နားပါကြည့်လက်ရနားကရည်လျင်စီလက်ဝနာကရွှေတန်တမ်းမီဒီဘက်ကညာဘက်ကမီးဆိုဘယ်ဘက်ကလက်ရနာကရေဆိုရင်လက်ဝနာကမီးဒီမှာလဲအဲ့ဒီမှာလဲဟောနီလာပီတာဒေါ်ကြီးတော့အော်ဒါတာမင်းစီပေါ့ရောင်တော်၆ပဲလက်ရနာကရည်တန်တမ်းစီလက်ဝနာကရွှေတန်တမ်းမီလက်ရနှာခေါင်းတော်ကဒီနှာခေါင်းလေးလက်ရနှာခေါင်းတော်ကမြဝန်းရောက်မြခွန်းဆောင်ကြီးမြရောက်ပြီလက်ဝဲနှာခေါင်းတော်ကလာဝန်းရောက်ကြီးလာဝန်းရောက်ပြီအဲ့ဒီမှာညိုသောရောင်ကြီးဖြူသောညိုစီဘလောက်ကောင်းအဲ့ဒီမှာရောင်ကြီးတော်၆ဆိုလေးကုံမျိုးနဲ့ချင်းညိုကောင်းတယ်အုံးမလေး၆ရောင်ကုံပြူးမိ၆ပါတောက်ပွားရောင်ကြီးရွှေဖုံးတော်ရောင်ကြီးအဲ့ဒါမြင်ရလေးကိုဘယ်အကယ်ဒမီစူပေးပဲတေးသေးလေးကိုလာတယ်ဗျာဒီစကူလိုက်လေးလောက်စားဘူးဒါမျိုးတွေမမြင်ရဘူးတို့မမြင်ကန်ဆိုးတယ်အဲ့ဒါမမြင်ရတာတော်ရင်သာလက်ပြပြန်ဆင်းလာတယ်မလေးဗရမယဆောင်နဲ့ဟုတ်တယ်နော်ဒီဘက်ကငွေဆောင်နဲ့ရွှေဆောင်နဲ့တို့ရတယ်ကန်ဆိုးတယ်လေပါကောင်းလို့ဘာမို့လဲဟိုစက်ကလေးရည်လေးလောက်လာလေးဒါမြင်ရတာညမလေးမလေးဒီနေ့အကယ်ဒမီပြေးဖို့မြင်သိရောပဲသိလိုက်ပါလားဒါမျိုးမမြင်ရတော့သိမသိရောတာမှန်လားဘယ်ဘယ်မကြည့်ရုံလားတော့ကြည့်တော့ဘာလို့ထီးယူရပါလဲလေစတာဒီစတာထီးယူစင်းစင်းလေးယာဝအကနေတဲ့ဘုန်းနဲ့အကနေတဲ့ဘုန်းလေးကိုထီးယူရဆင့်လေးတည်နေပါတယ်မြင်ဝင်ကောင်းလိုက်တာတဲ့ဟုတ်ရဟိုဒီတန်းကြီးဆိုက်လိုက်တဲ့ဘဂဝတန်ဖို့တင်အဲ့လိုပြစ်စော်ဖျားချုံပြောတော့ဘူးပြောတော့မြတ်စွာဘုရားကချက်သားတို့တဲ့ဘာစကားတွေပြောနေတာလဲမှန်လားပါဗျာတဲ့မှန်လားပါဗျာတဲ့အရှင်ဘုရားရဲ့တကုတ်တေတော်တွေကိုဒီလိုပြောတာဗျာဘလူးတွေပုတ်စော်တွေလန်းလို့ပောကရဝဇ္ဇမွေးကြီးဝါချလိုက်တယ်အဲ့ဒီအကောင်းတွေလွတ်သွားတယ်ပန်းတွေကလည်းပြည့်လို့ทีมูเรียแล้วอากาศนี่จะบုံนี่ยောက်เมียยี่เนี่ยแล้วญีรุพ่อเนี่ยยาสิรุเนี่ยแล้วเอ้รุอนัตตะเนี่ยละม้วยรุทีโลผิดตาโหลโหลပြောတာပါဗျာတဲ့กายานุทะเบกวยอิระริกระยะตันนิไถนาจ้ะสวัสดีอ่ะจ้าเลยตรุสกาပြောတော့จ้าเลยพระกวาเมียရှင်กุรุญัตติตันโพธิ์ฑิโทสตระณสกากุญัตตวะติอยู่ကနကုရီတော့ကနကုရီကြောင်းနေမှာနေကမိတ်တော်ထွက်၍သူတို့ပြောတဲ့တရင်စကားကိုကြားတော့ကနကုရီကထွက်လာတေကနာနုရူပိနပါရိဟာရိယေနတကနာချင်းမှာပဲတကူတေဇောအနုဘောဖြင့်မန္တလမန္လေးစီဝိယဇယတ်တို့ကြွတော်မူပြီးပြည့်ညတ်တော်ဝရဘုရားတဏိဖယားတွေပြည့်ညတ်တော်ပလင်နန်းနိုင်လေးတည်းဒီစံမြန်းပါ၏ဟောဘုန်းကြီးတွေတော့ပြောနေကြတယ်ပူပူနဲ့ပြောနေကြတယ်ဟာမျက်စောပြတကူကြီးရောကွာဟာတလုံးယူမင်းငါးစက်တော့ပတ်လဲမှရှိတယ်အလေးမြေမရှိဘူးကွာညင်းနေတာအဲ့ဒါကြတယ်လေမွေးပါလို့ကွာပန်းနေရလဲပွင့်လို့ကွာထီးလူတွေကလဲကွာအကောင့်လေးကဗမာတွေလက်မြင်နေရတယ်ကွာဘလူးပါရမီတွေလဲကွာပြောနေကြတော့ခាយညုတ်တဲ့ဘိတ်ကိုရေးတဲ့ဒီကရယာတန်နေသိနာချက်သားတို့အခုမင်းတို့ဘာစကားတွေပြောနေတာတော့ညက်စွာဘုရားရဲ့ဘုံတို့အနုဘော်တွေကိုတပြို့တို့ဖခင်ရဲ့ဗုဒ္ဓအနုဘာဝဖခင်ရဲ့တကောအနုဘော်ကိုတို့တို့เออပြောနေရပါတယ်ခင်ဗျာ။ဩအဘိဓါကောပုပ္ပိအပ္ပမတ္တကပရိစ္ဆာကနုပါဝေနိဗ္ဗတောဟော။ဟာ။ကုသိုလ်နည်းနည်းလေးဆိုပြီးတော့မလျှော့နဲ့နော်။ဘိက္ခူခြေသားခြေသမီးတို့ဘိက္ခူယံတော်တို့ယံတော်မြတ်ဝခြေသားတို့အယံပူဇာဝိတေသောဤပူဇော်မှုအထူးကဲဒီကမရှင်ကဗျာကြီးဗုဒ္ဓံနုပယောဘုနုပါဝေနာ
ဖယားရဲ့တကူတီးစောကြောင့်နတ်နိဗ္ဗာန်တော့မဖြစ်ပါအဲ့တော့ဖယားလည်းမဆိုင်ဘူးတပည့်ညုတ္တဆွမ်းနဲ့မဆိုင်ပါဘူးအရဟံကုံလို့နဲ့မဆိုင်ပါဘူးဆိုင်ဘူးတယ်နော်ဗုဒ္ဓံနုဘဝေနဖယားရဲ့တကူတီးစောအနုဘောနဲ့အနုဘောကြောင့်နတ်နိဗ္ဗာန်တော့ဖြစ်တာမဟုတ်ပါနားတော့လားနာဂဒီဝဖြမန်နုဘဝေနာနဂါရီဂလုံးဒီနတ်တွေဗြမာရီရဲ့တကူတီဆိုကြောင့်နိဗ္ဗာန်တော့ဖြစ်တယ်လည်းနာမဟုတ်ပါမဟုတ်အပိစကောတကယ်ပြောရမယ်ဆိုရင်ပုဝေရှိဘဝကအပ္ပမတကပရိစ္ဆာကနုဘဝေနာနည်းနည်းလေးလုတ်ခဲ့ဘူးလေအပ္ပမတကနည်းနည်းလေးစလစ်တောအပ္ပမတကနည်းနည်းလေးအပ္ပကနည်းတာအဲ့နေရာမှာကမတ်တာတယ်ပူတော့ electric ဖြစ်သွားတယ်လက်တက်ကလည်း electric ပုံနေသွားတယ်ပြီးသွားပြီ very little heaven ပုံပုံနေသွားတယ် little little ဖြစ်သွားတယ်မတ်တာဆိုတာနေရာအပ္ပနဲ့အပ္ပမလားပူလို့နေနေပုစိညတော့ပုစိညတော့ very tiny တတိ tiny တတိတကယ် small မဟုတ် smallest နေနေလေးလုပ်ခဲ့တာရဲ့ဒီလိုပြူသွားတယ်ဟုတ်ဗျာတလောက်ကြီးကြီးခန်းထားတဲ့ကုသိုလ်ကြီးရခဲ့တာတင်းသေးကုသိုလ်လေးအောင်ရခဲ့တာတင်းသေးလေးကြောင့်ဟာမယုံနိုင်ပါဘူးယုံရင်ယုံမယုံရင်နေမယုံနိုင်ပါဘူးတလောက်ခန်းထားတဲ့တရားဝင်တင်းသေးလေးကုသိုလ်ကြောင့်ရခဲ့တာဓမ္မစီဆရာတော်ဗျာအဲ့ဒီရင်နှောင်းထိုင်းနေတဲ့ရင်နှောင်းမျိုးကတရားဓမ္မတွေရှင်မယားကိုကြည်ယူလိုက်တာတွေပူဇော်လိုက်တာတွေခန်းထားလိုက်တာဖရာတင်းသေးလေးလုပ်ခဲ့မှုတာပါပါမကြီးဘူးအဘမတကဆိုတာအဘမတကပရိစ္ဆာကန္တုဘာဝေနနိဗ္ဗာန်တော်ချစ်သားတို့ငါဘုရားရှင်ရှိတော့ငါသေးသေးနဲ့နဲ့လေးလူခဲ့စွန့်နေဘူးတဲ့စွန့်နိုင်လေးလေးချမ်းသာလေးလေးနဲနဲ့လေးစွန့်နေတာရဲ့ကျေးဇူးကြောင့်ဖြစ်ခဲ့တာဟောဟုတ်လဲဟုတ်တယ်နာမယံပဏိတံအဘမတကပရိစ္ဆာကန္သာနာမချစ်သားတို့မယံငါဘုရားရှင်ဒီပန်းနေပန်းနေရှင်မယားမယံတပိတော်တို့သည်အရှင်မြတ်ကမယုံကြည်ဘူးဗျာတန်အပ္ပမတကံပရိစ္ဆာကအဲ့ဒီနဲနေရင်စွန့်နေရကိုနဇာနာမှာမသိနိုင်ရပါကုန်ဖရာတာရုနောဘဂဝါတထာခေါ်ကတိတူဖရာရှင်ဟောတော့မှသိပါမယ်ဒါလောက်ကြီးကျယ်ခန္ဓာတဲ့ကြီးကျယ်ခန္ဓာတဲ့တဘူကြီးကိုငဲငဲသေးသေးလေးလောက်ခဲ့ရဆိုတာဒီလိုလိုနားမရှင်းတာဖြစ်ခြင်းကြောင့်ဟောပြတော်မူပါဟောပြတော်မူပါပြီးတော့အေးအဲ့မဲ့သာဗျာဘုရားပုဗ္ဗံဘိခဝေရှိတော့ကလေတကတိလင်သေခောနမပြမနောဟောတိပါဠိရေးသိမထဲပါနဲ့လို့တရားမောကေပြောပါလားတကူဟောလိုက်တဲ့အကြောင်းအရာကိုသာသနာတော်နှစ်2560နှစ်ပေါင်း2600ပဲရှိတာရှိမြတ်စွာဘုရားပွင့်ပြီးတာနှစ်ပေါင်း2600တာဝရိန်သားရဲ့အသက်ဒီနှစ်တရာဒုရှိယနှစ်တရာတို့တည်းရဲ့သူက26ရဲ့မရှိသေးဘူးအနည်းလေတလားမပြည့်သေးတာပြောဒီနေ့ဓမေသီခေါ်နေရရပါတာဝိသသကြမ်းချင်းကြားနိုင်လားမကြားနိုင်ဘူးလားကြားနိုင်တယ်သိလားမသိဘူးလားမုံလို့ပြောရင်သိလားမြန်မာလို့ပြောရင်သိလားပါဠိလို့ပြောရင်သိတယ်အဲ့ဒါကြောင့်မလို့ဓမေသီတော့ပါဠိပြောရင်သကြမ်းမင်းကဩဓမေသီဥပဒနာအဲ့ဒီတော့ငါးကိုယ်ရင်ရှောက်ခဲ့တဲ့ယန္တိတာဘုရားနေသမဂန္ဓာတိဘုံမဏိဝါယန္တိဝါအနလိုက်ကိဩငါးကိုယ်ရင်ရှောက်ခဲ့တဲ့ဇကားလေးကိုဒီနေ့ဓမေသီဥပဒနာရွတ်နေမှန်းစမ်းအဲကောတော့တစ်ဖက်ကကရင်နှောင်းကလူကြီးအေးအဲ့ဒီမှာနတ်တဘိုးတွေနဲ့ကြမ်းမှချမ်းသာကြတယ်အဲ့ဒီမှာသူ့ကိုငါဖိတ်လိုက်တာဟောဗမာလူကိုသက်ကရေကိုမာကရေလာဆိုတော့ तू မသိဘူးပါဠိလိုသူသိတယ် तू ရွတ်ခဲ့တယ်ခါတာလေယန္တိကဘုရားနဲ့သမဂရဏီဘုံမာဒီဝါယန္တိဝါနာလေး तू ရွတ်ခဲ့တာနည်းနည်းလေးပဲกว่าလေတို့ကတို့ကဗမာလူကျတော့အသံလေးသားရွတ်တယ်ထိုင်းလို့ရွတ်ချင်နေရဘူးတန်းသမခရဏီအဲ့လိုရွတ်တယ်ထိုင်းလို့ရွတ်တယ်တို့ယသန်တို့ဘောတော့ယက္ခဏိဝါဒသန်နိပိသနတို့မြမပွေးတို့သူသိကြတယ်တို့အဲ့လိုမရွတ်တယ်စအချင်းရမရှိခဲ့တို့ကတပိတယောဝိဇ္ဇံတို့သောကောရောကောဝိနတတုမာတိဘောဓသူကိတိယယုကောဘဝတာတို့ရွတ်တယ်မလို့သိပြီသားဗမာပွေးယသန်တို့ဘောတော့ယက္ခဏိဝါဒသန်နိပိသနယမီဇိဝန်တို့ယောဇံတို့တို့တို့ရွတ်တယ်ယတဘာဝယက္ခတို့လည်းရှိတယ်မင်းကြားဘူးလေဘယ်လိုကြားဘူးလဲဗုဒ္ဓံနမောတို့ကနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓရှင်တို့နမောတတဘဂဝတောအရဟတောသမ္မာဘုရားကျွတ်ချင်မတူဘူးကျွတ်တယ်မတူတာပဲကျွတ်တယ်မတူဘူးလေဟုတ်တယ်တူတယ်မင်းတို့ကြားတော့လားအာစပေတယောဘောချန္ဒုတ်ပတရေပတရာရထိုင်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 တော့ကြားတယ်ရှင်ချက်ပုံရင်မတူတာပြောတာဘာလဲ
ဖြစ်ပေါ်ရင်မတူမတူနော်သူကတော့သူကပါဠိလေးတို့ကပမာရီကတန်စင်တန်စင်လေးနဲ့သွားတယ်လို့ပဲနော်ဗုဒ္ဓဘုဗ္ဗမိတ်ခွေတက်ကသီလမှာယန္တိတဲ့ဗုဒ္ဓနေသမဂတန်နေဗမာနေပါယန္တိပါသူကလည်းမရွတ်တယ်ထိုင်တယ်အချင်းမရှိဘူးအစာအဆက်ဆက်မသိရတာပြင်ရအောင်အဲ့လိုအဖြတ်တောင်မရှိတော့ဒီဗမာထိုင်နေတဲ့ထုံလုံးအိန္ဒိယဘုန်းကြီးထိုင်ဩသီလနဲ့တည်းနမတသရကဝတတတသမစဘရသအဲ့တော့ကျွန်တော်တို့မြင်တယ်ဘူးတော့တို့ကတော့တန်တန်တန်နဲ့တို့တွေကတော့ဗမာဘုန်းကြီးနဲ့အတက်တော့နားတော့ငေးဗမာဘုန်းကြီးငေးမြင်တယ်ဘူးသူကတော့တို့ရင်းတယ်သူကကိုလို့မြင်တယ်ဘူးနော်အဲ့တော့ချက်သားတဲ့သင်္ခဆိုတဲ့ပါဠိလေးတွေပါဠိလေးပြောတာနားတော့မမြင်ပါလို့ပြန်ပြပါလေဘေကိုချက်သားတို့ဘုရားကိုပဲရှေ့ကဖြစ်မှုဒီကတက်ကတူပြီမတက်ကတည်လိုက်ရင်သင်္ခလို့ပုံနာကြီးတယောက်ရှိတယ်တက်တာပုရသူမသားလေးတယောက်ရှိတယ်သူဒီမှာတို့ဘုရားတော်ကသင်္ခပုံနာသူသားလေးကသူဒီမှာနှစ်ယောက်မှတ်မယ်သင်္ခနဲ့သူဒီမှာတောက်ကြတာနှစ်ယောက်အဲ့ဒီကလေးတော်လာတာဝတ်တာ16နှစ်ယောက်တော့အဖေကျွန်တော်အတက်ပြင်လို့သိနေတယ်အင်းသိရင်သွားပေါ့ကွာအိဇာမန္တာရပါရဏတိခံတော်သိပံဥက္ကနေတို့အဖေအဲ့တက်ကတော့ပြီမှနေတာနော်တက်ဘာရဏတိကိုသွားပြင်ရတယ်လို့ပါတယ်ဗျာဟောခါရင်တော့ဗာရန်တရားနေတက်ကတူသွားပြီးပညာသင်ကြတာများတယ်ဒီပါဠိမှာတော့တက်ကတူကနေပြီးတော့ဗာရဏသီမှာသွားပြီးပညာသင်တယ်လို့ဒီလိုပါတယ်ဗျထူးဆန်းပုံတက်ကတူလည်းသင်ခေါ်နာမှာပြန်မလို့သင်္ခပုံနာကြီးရှိတယ်သူ့သားကအဖေတာဒဖခင်အဟံကျွန်တော်ဒီဗာရန်သီကံတော်ဗာရန်သီရောက်ပြီးတော့သိပ္ပံဥက္ကနေတုံအတက်ပညာသင်ဖို့အိပ်စာပြီလို့ရှိတယ်ကတူဆိုသွားပေါ့ကွာအဲ့ဒါနဲ့သူ့သီမှာဆိုတဲ့ပုဂ္ဂိုလ်အေးအဲ့ဒီဗာရဏသီမှာတော့ဒီဗျမနပညာရည်တယောက်ရှိတယ်ကွာငါတငယ်ချင်းနောက်အတုခေါနာမှာဗျမနမမသားရဲ့ကောငါတငယ်ချင်းတတ်တတ်တန်လိကံဥက္ကံကန္တံဥတ်ဥက္ကနဲ့ဥက္ကနာကြီးမင်းအဲ့ဒီငါတငယ်ချင်းသွားပြင်သင်ွားဆိုစာရေးမိဆက်စာရေးပေးအဲ့ဒါကဗနသသဒါဒီပတ်စံတစ်ထောင်ပေးလိုက်တယ်ဟိုတော့ပညာသင်တဲ့စိတ်အဲ့ဒါပြရတစ်ထောင်ကြီးသွားပညာရည်သင်မိပေရှိခိုးမာဒံပြီးတော့မိခင်ပါငယ်တို့ပြီးဘောရတရှိခိုးပြီးအနုဘဝေနအစဉ်အပြင်းဗာရဏသိဗာရဏသိပြီတို့ကံတော်ရောက်ခဲ့ပါပြီ။ဟော။ဘုရားတော်ဆရာရဲ့ဥပ္ပစ္ဆရာရဲ့ဝတ္တိကိုကျင့်ဝတ္တိချစ်တော့ဆရာကိုတေချာလို့ပညာရသိပညာသိမကြခင်မှာခဏလေးသင်လိုက်ရတယ်။လောဘစကဏ္ဍတော့ဘောဥစကဏ္ဍတော့ခဏလေးသင်ခိုင်းတတ်တယ်သူက။သင်တာလည်းမြန်တယ်တတ်တာလည်းမြန်တယ်။သူများတွေဓဝရတ္တဝုဇ္ဇသိပ္ပံသူများတွေဆက်ရက်စသင်ရမယ်ရသူကခဏလေးသင်ပလိုက်ညကောင်းလုံးအောင်ကြည့်ဆက်နှစ်တည်းရမယ့်ရာလေးခရိုင်တင်တက်သွားတက်လာတက်လာတက်သွားထားတော့တက်သွားပြီးတော့ဒီဝေဒာကျင်းဒီပေရင်ကျင်းတွေအစအဆုံးပြန်လေးလာသူရသွားပြီးတက်သွားပြီးတော့အဲဒီသူတိမဆိုတဲ့ပြင်ရတဲ့လေဒီပါရမီလေးဒီသစ္စာယံကရုဏောစာရိမဂုဏပေကြီးရတဲ့ဘတ်တမန္နဇကဝါလေးဒွရရကိစ္ဆန်သူဒီဝဒါအစအဆုံးယူကြည့်တယ်အရဟံဂုံတော်ဘဂဝါဂုံတော်ဂုံတော်အစအဆုံးကြည့်တော့ဘာလို့မှမရှိဘူးဖျားကုန်လို့လည်းအိဗေလေးကုန်ရှိတယ်။အဲ့ဒါကြိုးကြောအာရိပစ္ဆံယေဝပတ္တိအစတော့ကောင်းပါရဲ့အလေလည်းမဆိုးပါဘူး။ဒါပေမဲ့ဒီကုန်းကဘာဖြစ်မှာတော့မပေါ့အဆုံးမရှိဘူးဟုတ်တယ်ဘယ်နဲ့အစလည်းကောင်းတယ်အလေအစအဆုံးအလေလည်းရှိတယ်ပရိဝတ္တနာအဲ့ဒါလေးလုပ်ရင်ကဲဒီကနေ့ကွာဝက်နှစ်ကွာကဲဝက်နှစ်တန်းချင်းမလောက်လိုက်မှာကွာနောက်တနေ့ကုံသွားတယ်အဲ့အဲ့နှစ်ကုံသွားပြီးဘာဖြစ်မလဲအဆုံးမသိဘူးပရိဝတ္တနာအဆုံးမရှိဘူးဟောတော့ဘင်းအာဇရီယောဆရာဆရာတို့ရဲ့ပစ္စောအတတ်ပညာကအစလည်းကျွန်တော်မြင်တယ်အလေလည်းမြင်တယ်အဆုံးဒီပညာလည်းသိရင်အဆုံးကဘာဖြစ်မလဲဒိုလည်းမသိဘူးကွာတဲ့တခုတော့ရှိတယ်ဘုဘကဂန္ဓမာရဏတောင်မှနေတဲ့ပိစေကဘုရားသူတို့တွေကတော့သိရင်သိနိုင်တော့တယ်တဲ့မင်းသွားမေးပါလားတဲ့အဲ့ဒါနဲ့ဣတိပရဏတောမှာကွာတို့ဓမ္မစကြာတရားကြီးဟောမယ်ဣတိပရဏတော်လေပိဿကြီးသိတယ်နော်ဘာလဲလဲအဲမိဂရာကိုဣတိပရဏတော်အဲဒီမှာယသိယံဤဆင်းသက်ရာဖြစ်လို့ဣတိပရဏဣတိကယသိပရဏကဆင်းတာယသိယံဤဆင်းတဲ့နေရာမင်းအဲ့ဒီဣတိပရဏတော်ကပြည့်စေကဗုဒ္ဓတရားတော့သိတော့တယ်ကွာတူမေးကွာအဲ့ဒါသူဒီမှာသင်္ခသူဖျားလောင်းရသားပေါ့သူဒီမှာတူမေးဒီတိုင်းတော့မဖြေနိုင်ဘူးတဲ့ပတ္တဇာအသွင်ရှိမှဖြေလို့ရမယ်ဟာမိကောမိကောရဲ့အဖြေကိုသိမယ်ဆိုတော့ဘုံကြီးဝတ်မယ်ဆော့ရတယ်နော်ဟုတ်လားအဲဒီမှာကုနာလှလှပပရောင်တုံးနေဆော့
le wele ro le so ngwe le pa san ta thong le a go so so ma so nan le le chan da le le be a di ma tu di ma kho yi we kam ma than le pe le a so myin twa bi le nei ban myin twa bi le ho bya myin twa bi na si le na si re ni wa pi se ga bo re pi tan mo si khana le be cha si le pi se ga bo re phet twa bi ပညာကအရာကြီးတာကြောင့်တက္ကလဘာရတိယံဘာရန္တိတစ်မျိုးလုံးမှာသူဒီမှာပြည့်စုံကဘုဒ္ဓလို့ပါကတော့ထင်ရှားတယ်ဗျာ။လာဘက်ကယတ္တကပတ်တော်သံပါဏပြိဝါတော်ဟောလာလာပါလေလဲပေါ်လိုက်တာအချမ်းရံလေလဲပေါ်လိုက်တာတခါထင်ရှားကြော်ကြတယ်သူဒီမှာပြည့်စုံကဘုဒ္ဓရဲ့ဟေးဘုံကနေကြည်လာဒါပေဒီအဘယုကသံဝတ္တိကတာကမ္မတကရတ္တာသူများအသက်ကိုတတ်ခဲ့တဲ့အကုသူပါလာပြည့်စုံရောလာသားလေးနေပဲဝါရမယရှာသည်ပြိနိဗ္ဗာန်ဆံသွားဗရတိတောထုတ်သူတိမပိစိကဗုဒ္ဓရှင်မြတ်သည်လာလာပါလေလေလာဘက်ကယသကလက်လာပါလေအမျက်ဆုံးအကောင်းဆုံးအချံရံလေးရပြန်ရညာတော်လေအဘယုကသံဝရဏိကသအသက်တူရာတူကြောင့်ပြည့်တဲ့ကံကိုလုတ်ခဲ့ခြင်းကြောင့်ကမ္မတကရတ္တပြုတ်ခဲ့ခြင်းကြောင့်နာစိရိနိဝါပြိနိဗ္ဗာန်ယမကြာပြိနိဗ္ဗာန်ယူသိမ့်နေပြိနိဗ္ဗာန်ဆံသွားပြီအကုကံကဖိစီလိုက်အဲ့ဒါနဲ့ပဲပြည့်စုံဗုဒ္ဓကိုလူများကသတိရကိစ္စတွေလောက်မိဒီပဲရှုပြီးဓာတ်တော်မူရောရတော့ဓာတ်အဲ့ဓာတ်တော်မူနဂရထွားလေးအဲ့ဒီဝေဘာရတိမြို့ရဲ့တကားတိုင်နာမှာထူပါစီရီပထိုးလေးလို့ပြောတည်ထားလိုက်တယ်အဲ့ဒါတို့ဘုရားအလောင်းကသင်္ခဘုံနာကြီးကပို့တော်မူရှိတာကတော့ငါသာသွားတာကြာပြီနတ်ဆက်တာပို့ရိဇာနာမိဟောဗျာစာတက်တလားမတက်ဘူးလားအိမ်ကြောင်နေများကြပြီလားရှိသေးလားတက်ရှင်ဘာမှမကြပါလားအဲ့ဒါနဲ့ပုတ်တန်ဓာတုကံမောသားကိုတွေ့ကျင်တာနဲ့တက်ကတိတစ်မျိုးကိုထွက်လာခဲ့ဘာတက်ကတိတားနေထွက်လာဘာရဏတိကိုရောက်ရှောက်မေးတယ်အဲဟေးဟိုကောင်လေးတယောက်လေသူတိမလို့အမိရတဲ့ကောင်လေးချောချောထွက်လာတယ်တွေ့ဘူးရလားနိုင်ပြီးတော့သူတိမဆိုတဲ့မန္တော်ကတော့မသိဘူးတဲ့ဒါပေမဲ့သူတိမပြည့်စုံကဗုဒ္ဓဆိုတာတော့အဲ့ဒါတော့တိရှိတယ်တဲ့တလုံးကပဲပရိနိဗ္ဗာန်ဆံသွားတယ်။ तू ကသူ့တကယ်ရင်းကိုွားမေးတော့တကယ်ချင်းတဲ့မင်းသားကွာတဲ့။ဟာငါလာမေးတယ်တဲ့ဒီဝိရကျန်းတွေရဲ့ဒီဘေရင်ကျန်းတွေရဲ့ဗေမနကျန်းတွေရဲ့အစအလေတော့ရှိတယ်အဆုံးကဘာလဲလို့ပြောငါလည်းမဖြေနိုင်ဘူးကွာတဲ့။မဖြေနိုင်တော့ငါအဲ့ဒါဘာရဏတိထဲမှာဟိုမိဂရာဘုတော်ဣတိပဒနာတော်ထဲမှာပြည့်စည်ကြလို့ရှိဗုဒ္ဓလည်းရှိတယ်။အဲ့ဒီသွားလို့ငါပြောတာတဲ့။အဲ့ဒီတည်းကပြန်မလာတော့ဘူးတဲ့။ဖလိုက်စုံနေစုံနေတော့မှသူတိမှပြည့်စည်ကြဗုဒ္ဓဖြစ်သွားပြီ။အာမဗိမနဇာနာမကျွန်တော်တို့ကတော့သူတိမဆိုတဲ့လူကိုသိတာပြည့်စေကဘေးရင်သုံးပုံတွေကိုတပတ်ကန်းခတ်တက်ပြီးတော့ပြည့်စေကဘုရားရှင်နေမှာရှင်ထမအော်သိကြတော့ကြားဘူးတဲ့ပုံနာတယောက်ကပုံနာကြီးရဲ့အာမဗိမနသိတယ်တဲ့အမ်ဟောတတိတိတိတယ် तू ကလေတင်ရဝေဒနာပါရဘူးဝေဒသုံးပုံရဲ့ပါရဘူးဗျာဒေါက်တာဘွဲ့ဗျာ PhD လားအဲ့ရပြီးတော့မှပြည့်စေကဘုရားနဲ့တန်ကြီးကပပစိတ်သွားပိစိကဗုဒ္ဓဓမ္မယဉ်ပြုလို့စွန့်လိုက်ပြီးတော့မှဟောစွန့်နိုင်လေလေချမ်းသာလေလေစွန့်ရင်းစွန့်တော့ချမ်းသာရတော့ပိစိကဗုဒ္ဓဘောနဲ့ပြိဋိဘံဆန်သွားတယ်သူ့ရဲ့ဓာတ်တော်မွေတော်တွေတော့ဇီတိတထတယ်သွားကြည့်တော့ငိုရဘောအဖေတို့ရဲ့ဘုံဘောမြင်လဲမမြင်လဲရောက်အဲ့ကြတော့မှအယံအတ္တထုဘောပြိဋ္ဌာမိတော်ဒီအာသုသောဘုမိဟတ်ဒီနဲ့ပြိဋ္ဌာရောရိပ်ဘံငိုလို့တာရေတားတော်ရဲ့အဲ့ဒီမြေလေးကိုလက်နဲ့ထိပြီးတော့ခမီးတော်ကြီးငိုနေရပါပြီကွယ်ကိုဆွေးနေရပါပြီတို့ပြရအောင်ပြရအောင်ပြီးတော့မှအဲ့ဒီမှာလေအဲ့ဒီစေတင်ကလာမှရှိတဲ့မြက်ကလေးတွေကိုနှုတ်မြက်ကလေးတွေပေါက်ရှေ့ရွှေမချရအောင်လေမြက်ကလေးတွေနှုတ်ဟောပြီနော်အဲ့ဒီစေတင်ကလာမှပေါက်နေတဲ့ဇီတိယင်မှာပေါက်နေတဲ့တိဏ္ဏလေးအုတ်ရမြက်တွေကိုနှုတ်ဥဒ္ဒရာသားတကေနာအဲ့ဒီနှုတ်ပြီးတော့မှဒီသူ့ပါလာတဲ့သင်္ခပုံနာကြီးပါလာတဲ့ပစိုးလေးတွေကိုတဲထဲအဲ့ဒီမြက်လေးမှာတဲလေးတွေကိုဖြူးမြက်ထပ်မှာပေါက်တွေ့လားဩရဒတာတကေနအဲအပေါ်ယုံတဲ့အပေါ်ယုံဥကလေးနဲ့ဝါလူကံသေးတွေကိုအာနိတဘဆောင်ပြီးတော့မှပြစ်စီကဗုဒ္ဓစေတီငယ်လေးပြစ်စီကဗုဒ္ဓရဲ့ဇီရီမှာဩကရီလောင်းချပြီးတော့မှကမန်လူတော့တူတောက်တဲ့ရေတကောင်းလေးအဲ့ဒီရေအများကြီးရေအများကြီးမပါဘူးလေတူတောက်တဲ့ရေကမန်လူဆိုရေတကောင်းလေးနဲ့အဲ့ဒီမှာကိန်းကမြေတဲ့ရေလေးခတ်ပြီးတော့သွန်လောင်းပြီးတော့မှပတ်ဝန်းကျင်မှာရှိတဲ့ဘူမိန်ပတ်ပေါ်တဲ့အဲ့ဒါလေးတို့တစ်ခါတည်းကြည့်ပေါ့ဘုန်းတော်လိုက်ပြီးတော့ဖိပြီးတော့မှဝနာပုတ်ပြီးတော်ရိုင်းပန်းလေးကပန်းတော့မပါတော့ဒီလိုပန်းလေးမလှပါဘူးဗျာဒီမှာကျနှင်းစီပန်းလေးဟိုဒီခံတော်ကလှလိုက်တာတော်ရဲကဝနာပုတ်တော်ရိုင်းပန်းလေးနဲ့ပူဇော်ပူဇော်ပြီးတော့မှသူ့ရဲ့ခုနသဲသဲခဲ့တဲ့အဝတ်ကို
ဒုက္ခလေးနဲ့လုပ်ပြီးတော့တကုံလေးလုပ်ပြီးတော့အလံလေးလုပ်ပြီးထားခဲ့တယ်ပတကအဲ့ဒါပေါ်မှာလုပ်လုပ်ပြီးတော့မှသူဆောင်းခဲ့တဲ့ TV ကိုအဲ့မှာပို့ပြီးတော့မြင်လေးတွေတန်ရှင်းပေးခဲ့တယ်ရည်လောင်းပေးခဲ့တယ်မြည်ကြီးညောင်လုပ်ပေးခဲ့တယ်ပန်းလေးတွေပူဇော်ပေးခဲ့တယ်တကုံကုတ်ကားလေးလုပ်ခဲ့တယ်6ခုချက်သားတို့တဲ့ငါအဲ့ဒါလေးပဲလုပ်ခဲ့တယ်အေဝတိတံအဲ့ဒီအတိတ်တရားရဲ့လုပ်ခဲ့ပြီးတော့မှခြေသားချက်သားတို့ငါမယရှင်အဲ့ဒီပြည့်စေကငါရဲ့သားပြည့်စေကဗုဒ္ဓကိုတိနန်ဤသားဖြစ်တဲ့မယံငါယသုတိမတ္တသားတော်ဖြစ်သောပြည့်စေကဗုဒ္ဓသာပြည့်စေကဗုဒ္ဓရဲ့စီရိယံလေးစီရိယံမြင်၌တိနန်ဤဥဒ္ဒရာဤမြက်တွေကိုဖယ်ပေးတယ်နှုတ်ပေးခဲ့တဲ့တတ္တမေကမ္မတ္တနိသံနိသိဏ္ဍိနာအထယောဇနာမကံအဲ့ဒီမြက်ကလေးတွေနှုတ်ပေးတဲ့ခြေစူးကြောင့်ရှိယူဇနာမိုင်50မှာဝိကရခန္ဓုကကန္တကံအမိုက်တီအသိန်းတွေခလုတ်အသိန်းတွေမရှိဘဲနဲ့မြင်းကြီးတဲ့ယောဂီယောဂီတို့ရေယောဂီတို့ရေအဲ့ဒီမှာဒီယောဂီတွေမှာလေယောဂီတွေမှာအပြူကြီးအပြူမာလေးယောဂီတွေပါပါလိမ့်မယ်ရှာမရှိနေသလားအဲ့ဒီရှာရှိလို့ရှိရင်လေအဲကျေးဇူးမတင်လင်မယဖြစ်တဲ့လေတခါဒီမှာကဲရှာရှိမိကလေးရှာရှိတဲ့ဘာလဲလဲအဲအဲ့ဒါနတ်ပြရလာတဲ့စကားဗျာကျေးဇူးလည်းမတင်ဘူးလင်လည်းမရဘူးဘယ်လိုလဲဆိုတော့တာဝရိတာနတ်ပြည်မှာနတ်တွေကများတယ်အထီးတွေများတယ်အဖိုးတွေမင်းအာ sorry အမတွေများတယ်နတ်သားမရှိဘူးတရားမင်းချမတို့လေနတ်သားမရှိဘူးနတ်သမီးတွေဆိုပြင်းတယ်တရားမင်းရေနတ်သားလေးတယောက်တော့ဖန်နေပြီပါအဲ့ဒါနဲ့ပဲတရားမင်းကသူ့သွားအပူကတ်တော့တာဝရိတာနတ်ပြည်ကနေအောက်လှမ်းကျတော့ဓမေစရီကြောင်းနဲ့မှာမောင်မျိုးဆိုရင်ခနေတဲ့ကောင်ရှိတယ်။အတော့အပိုင်းမကောင်။တော်အပိုင်းမကောင်။ငငယ်တွေကပိုလီယိုပေါ့။ပိုလီယိုမောင်ဒီမောင်မျိုးမဟုတ်ပါဘူး။အဲ့ဒီပိုလီယိုမောင်ကိုကူမျိုးဆိုတဲ့လူတယောက်ရှိတယ်။ရုပ်ကံနဲ့ဆိုးတယ်။ဟဲ့တရားမင်းကလည်းတီရင်တော်မှာတော့လူတွေအာ sorry ရင်တော်ဆိုတော့ပါပဲ။ရင်တော်မှာတော့လူတွေအများကြီးရှိတယ်။ဒီကိုမျိုးကြီးကြောင့်ပါပဲမကြိုက်ပါဘူးလေ။အဲ့ဒီလူတယောက်ပဲနတ်ပြူနာမည်လူရှိတယ်။ဘာလို့လဲ။ငါနတ်မစီနဲ့ဒီဝနတ်မျက်စီရဲ့သာသနဲ့နဲ့တာမျက်မစီတစ်ထောင်နဲ့ကြည့်လိုက်တဲ့ကမှာအဲ့ဒီရင်နှောင်းမှာဒီတာဝင်တဲ့နတ်ပြူရောက်လာတဲ့ငနေရဲ့အဲ့ဒီတကောင်မရှိတယ်။ तू ကဘာမှဖုန်းကြီးရောက်တယ်မစီဖုန်းကြီးရောက်မှကတ်စားတဲ့ကောင်လေ။ဘာမှမလို့အေးကတ်တော့ကတ်စားတယ်ကြည့်ထားရတယ်။နေခင်းကြရင်ထမင်းစားတဲ့ခါကျတော့ဒီလိုမျိုးပေါ့။ဆရာဒါဓမင်းစီဆရာရဲ့အကြောင်းကြီးရကထမင်းစားတဲ့ဆွမ်းစားစရာ तू ကနေရကဟိုလိုကြောက်အောင်လေးပါ။အောက်ပိုင်းမကောင်းတော့ तू ကဒီရုပ်လည်းတွန့်လွန်သွားတယ်အော်ကျွေးနေတုံးသွားတော့သူသွားတဲ့တည်းမှာတန်ကြီးကကျောင်းလာမြက်ကြီးဖေရရောက်သွားဒီဆွတ်လန်းလေးဖြစ်ဆွတ်ကျောင်းလေးဖြစ်အဲ့ဒီကုသိုလ်နဲ့ဒီကောင်တာဝန်သားတွေရပါတယ်ဒီလေငမျိုးပဲဖြစ်ငတိုးပဲဖြစ်ရုပ်ဆိုးဆိုးနတ်သားဖြစ်ရင်တော့ချောမှာဆိုတော့ကြိုက်လာတာပေါ့နော်နတ်သမီးတွေအဲ့ဒါချင်းတဲ့ပြီးတော့ခொနည်းကြံရောဆုတည်ကြတော့မယ်ဆရာမအဲ့ဒါနတ်သမီးတွေကတည့်ကြည့်လိုက်တာနတ်သမီးတွေရောကုမျိုးကြီးမော့ကြီးယူကုမျိုးကဘာလို့ဆိုတော့ရှင်ဓမေဆီဆရာတော်နဲ့လည်းရံမဖြစ်နဲ့တော့ဖုန်းကြီးနေလည်းရံဖြစ်နဲ့စိတ်ကောင်းတော့ထားပါရှင်ကကျမတို့ရှိဘူးရှင်ကရောက်လာမယ်နတ်သားဖြစ်မယ်လို့ကျမတို့ယောက်ျားဖြစ်မယ်လို့ဟေးဟဲ့ငါဘာကုသမမရှိဘူးငါဓမေဆီဖုန်းကြီးကကတ်စားနေတာငါအလုပ်လည်းမလုပ်ဆုံးမတော့မဆေးနိုင်ဘူးတကယ်ဆိုဆေးမယ်ဆေးလို့ရတော့ဗျာငပြင်းကိုငမျိုးကမပြင်းဘူးအဲ့ဒါမို့ရှင်ကလေဖုန်းကြီးကြောင်းနေပြီးတော့ရှင်ကတွန်းတွန်းသွားလိုက်တော့အောက်ကမြက်တွေရှင်တော့တန်ကြီးကကြောင်းကိုတန်ရှင်းပြရလို့ရှင်အဲ့ဒီကုသနဲ့ရောက်ပါဟေးကောင်းနေရပါကောင်းပါရတော့ဆရာတော်ရှိလိုက်တာလေအဲ့ဒီအခါကျနောက်တစ်နေ့ကျတဲ့ကျတော့ဒီနေရာကမလာတော့ဘူးဘယ်ဘက်ကလာဟုတ်နော်ပုံမှန်သွားတဲ့နေရာတော့ ਨੇ ဘယ်ကိုတဆုပ်ညာတဆုပ်ခါတိုင်းမှာပုံမှန်ထမင်းစားတော့ဒီကကျတော့ तू ခင်းနေတာတွန်းတော့တူတာတွန်းတော့အဲ့တော့ဒီဘက်ခொနည်းလည်းပြည်လည်းပြီးတော့အသွားတော့ကဒီဘက်လမ်းသွားတယ်အပြန်ဒီဘက်လမ်းခொနည်းရဲ့သွားတယ်တော့ကြောင်းဝင်းတဝင်းလုံးမှရှိတယ်မြက်တွေတပင်းမှမရှိတော့သူစေရနာလည်းပါသွားပြီတော်တန်အမိုက်မဖြစ်ကြပါနဲ့ကြောင်းနေရလို့ရှိရင်ဒီခုနကတော့ဆယ်ရောက်မှကိုကြောင်းနေမှာဆက်လေးဟိုနေပါလေကျွတ်ကျွတ်ကတွဲ့နေတော့ကောက်ပြီးထည့်တယ်ဘုံရသဘောလေးကျွတ်ကျွတ်လေးကတွဲ့နေတယ်မကြိုက်ဘူးအမိုက်ဘရောမကြိုက်ဘူးအမိုက်ကျူပြီးထည့်အဲ့တော့အမိုက်ရှင်းပေးရတဲ့ချင်းကြောင့်အဲ့ဒီပုဂ္ဂိုလ်ကြီးကကြောင်းလုံးပြောင်းသွားခွန်းနေကြတော့သေကြီးသွားသူကျိတတ်သွားတောင်းတယ်လည်းရောက်မလာဟုတ်ဗျာတရားမင်းဟိုကိုမျိုးကြီးလည်းဟိုကျွန်တော်မှမရှိတော့ဘူးဗျာကျမတို့နေလည်းမရောက်လာပါလားဟဲ့ငါချိတဲ့မျက်စိကမှားယူထုံးတာမရှိပါဘူးတိတ်မှမရှိတာရောက်မှာပေါ့ညီတို့ဘာတွေပြောသေးလဲ
Momal. Shashashi. To be your reward, she said, Go along on her. She ain't good with a genius, bro. The jammy out, you know. But I don't know, machine. Oh, more genius. Saluma and Tower in the Yama Jordan. A bear wallet. Yama Nabi Jordan, Dora, Tower in what the Radiago, my Sina Padoro. Ninua, Shashi, Shashi, Ninua, Shashi, what the Trazori Padoro. Tower in the Netherville in the Manyama and Yama at one, you know. Chizu like Mate Macau, Ninu Tinemia, who, you know. Build me a Shashi, Chizu Matin, Nemia, Chitabadi. No, okay. Oh, you know. Era, baby. เอออะไรกูมีอยู่ปู่กูรอมาเมียกะเลพยไปดายามายกได้สุยเฮ้พี่สิกาพุทธาเยพญาရှင်เนี่ยฎัดดองกูรอเนี่ยเมนูกูจ้องเว้นมาสิเนี่ยเมียดิตั้วရှင်อ่ะแม้มาพยาเตยได้ไอ้น่ะอี้เย้ไม่ใช่หรอกตะคาตะยอกละหลูเลยอายุเตยอกก็ตะเนนน่ะนี่ตะกูเตยเลยพยาเลยเฮ้เตยพี่ดาพยาจีนันน่ะละละนันน่ะเราไม่รู้หรอกกูอ่ะกูตะเนนน่ะนี่มาญีมานี่เนี่ยญีมองนี่ญีนี่เนี่ยตั้วเลยจ้ะ เพียงมาอีกคนที่ป่าชาชาแม้งัดจําไม่รู้ว่าพญาเตรารอยู่มาตะนิดพี่เรามาพญาป่วยนูๆๆตะบัดตะคาไปพี่ๆเตยตะคาอัตตะเนี่ยน้องมาเอ้าหนูตั้วพี่รอบออกมาเลยแม้เลิกล่ะพญาเจ้าหมู่เลยที่มาดิฉันน้องมาเตี่ยวมากอมมอลี่ดิหมอมใหม่เตี่ยวมาชอนัตตะพี่ดิหมอมใหม่ไล่จิชอยอละล่ะบ่ตื่นเลยอะแล้วมา พญาရှင်พญาอ่ะไม่ရှင်ชุบช้อดิตันရှင်กูฤดิซีญิจิกินเนี่ยอนัตตะกินเลยเนาะตะเมซีรู้ว่าตะเมซีเล่ดาดิอ่ะไม่จนติดใจกูรู้ว่ากูอ่ะตะเนนน่ะล่ะตะเนนน่ะဆိုตะเนนน่ะนี่มาเลยอ่ะตะเนนน่ะนี่ဟုတ်ตันရှင်เองเองก็เลยตันရှင်เองเนเนบัวกว่าโหโหเนเนตะชู่นี่ดิมาจ้ะรอดิสนีรู้ว่าตัวมันมาช้อๆละละอมายดิปาดะเลยอาจารย์เนเนอิสิกรีเล่ปาดาว่าอยู่ซะตัวเนี่ยเนี่ยเนี่ย เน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 ี่ยตะเนนน่ะดาดิอ๋อมะมะรัวเลยตะเนนน่ะนี่บาไปตอกจักดิตะเบซี่เล่ดาตะเนนน่ะป้องอ่ะเตียนอ๋อคนเนี่ยลงเลยก้าวเนี่ยสีตะนาเล่ป่าเลยโป้เนี่ยปันเนี่ยใส่เล่ป่าดาอยู่ดาดาบอกอ่ะอ่ะชวยตะกงเล่ตั้วไล่ดาไปแจ็คกะซันเล่ตั้วไล่ดาเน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 ี่ยตะเนนน่ะดาดิโหมายอยู่ว่าเลยบอรู้ตะมี้นี่เนี่ยตู่ย่อแท้တော့กูตู่ไม่อยากดาเปียเล่าๆเล่าเลยตะเนนน่ะนี่มาตองยอตองเนี่ยเลี้ยวเอาละตั้วไล
တို့ကြောင့်ရှေ့ယူလနာမိုင်90ပတ်လေအမိုက်တွေမရှိစူးညောင်းကလုတ်တွေမရှိတမန်မြေလေးတွေညှိရွားတယ်တစ်ချက်မယာတတဝါလူကဩကိနာအဲ့ဒီရဲ့ပုံမှန်လေးသဲလေးတွေပြုလိုက်တာဖြစ်ချင်းကြောင့်တတ်သမီးနေသန်နေနာအဲ့ဒီရဲ့အကျိုးဆက်ကြောင့်အတ္တယောဇနာမဲ့ကေမိုင်90မှာသဲလေးတွေဖြူရပါတယ်ကွယ်လို့ရမယာတတဝနကုသမေပူဇာငါဘုရားကအဲ့ဒီငါရဲ့သားတော်လေးနေမှာတော်မန်းလေးနေပန်းလေးတွေခင်းလိုက်တာဖြစ်ခြင်းကြောင့်တတမေနေသန်နေနာအကျိုးဆက်ကြောင့်ကိုယူဇနာကိုယူဇနာကိုယူဇနာအဲ့ဒီကိုယူဇနာထလီဆဥရကိဆဟောကင်းကမြေထဲမှာလဲပန်းတွေနဲ့ကုန်းပေါ်မှာလဲပန်းတွေနဲ့ဟောမိုက်89တဲ့ပတ်လာမှာပန်းနေနေဝေးပုပ္ပတန်တရာပန်းနေခင်းနေမယာတတကမန္တာလူတကေနာဟောဦးလေးနဲ့လေရေကြားလေးနဲ့ရေလေးသွားချလိုက်တာဖြစ်ချင်းညောင်းဝေသာတိမှာပောက်ကရဝတ္တမှုယွာပါれယွာပါれကြာတော့မှာကြာရွက်အစင်းရှိတဲ့ရေသို့မဟုတ်ကြာရွက်ခံပမာဏရှိသောတိမ်လိုက်ပြီးကောင်းငင်အလဲနဲ့ချေဦးစွာဖြစ်ပေါ်ပြီးတော့မှာအေးအစင်းသဖြင့်မိုးသားအထက်အတော်တွေဖြစ်ပြီးရင်ယွာသွန်းချတဲ့မိုးကြီးကိုပောက်ကရဝတ္တမှုယွာတယ်တဲ့ဖယားရှင်ပဲရပါသည်မယံတဲ့သမီးစေတီအဲ့ဒီစေတီမှာပတကာတကွန်လေးတွေအလံလေးတွေထားခဲ့တာဖြစ်ချင်းညောင်းထီးလေးတွေအကနေတာအကနေတာပုံတိုင်အောင်တကွန်နေနဲ့ဟုတ်ရောအရှိကိုရှောက်ပါလို့အနောက်ကိုတကွန်တိုင်းရှိခုကားအားရလေးဟုတ်ဗျာထီးလေးထီးမှုတွေလေဒါပဲချစ်သားတို့ညနေလေးလုပ်ခဲ့တာကွာလေအပိစာခောအဘမရကပရိစ္ဆာကနုဘဝိနနိဗ္ဗာန်တော်မြတ်စွာဘုရားအခုပူဇော်တွေကလေဖျားရဲ့တပ်ပညတ်တကူမဟုတ်ဘူးအရဒမညံမဟုတ်ဘူးနဂါးတွေနတ်တွေပြမတွေသူ့ရဲ့စွာမဟုတ်ဘူးတဲ့မတ္တတုကပရိစ္ဆာကပတ္တိစေဝိကုလံဒုက္ခနောက်ဆုံးဟောပြီဗျာချမ်းသာကြီးလို့ချင်းရင်သေးသေးလေးလက်စွပ်ပါမတ္တတုကပရိစ္ဆာကပတ္တိစေဝိကုလံဒုက္ခစသေမတ္တတုကံတိရောသံပတ္တံဝိကုလံဒုက္ခ
Kamu chanda so tini liba. Kama chanda le sa yin san chanda miyata po. San chanda le sa yin me chanda kongna po. Hobya. Paramazan le sa yin duriya san kongna li. So duriya san lo jine pokwa paramazan mo songa le. Tariya san lo jine pokwa duriya san mo songa le. Sarawra san lo jine tariya san mo songa le. E arupa san lo jine yubba san mo songa le. Toda banga tagara gan tapu de toda samin satwa le. So, so, We will learn to Ganjima and Chanago, say, but the Apatia gave me a mess when doing a swim. Madame took up his Agan Nenele with Soma. Did not be as you go, goody. Madame took an Nenele with Sazi Sonalusian. We will learn to can. Chija and they went Chanago, the Patam, me and I'm Bali Bay. Tavi, Tavi, Nenele Mazone, Mazone, may I? Egany, Boz and Apatti, Tommy Samu, Tommy Guatemala. Boz and Adam, Madame to Tommy Samu. ไอ้ทําไมเนี่ยตะบักกูจี้ตะคําถ้าเรียกกูส่นเลยอจี้ย่าเมย์หลุด้วยไล่ตาเนี่ยกดทัวร์ปัตตะปฏิกะทําไมซะจုံคันซะสิต้งเนี่ยติติทําไมด้วยจုံคันน่ะทําไมนี่กูซ่าเห็นเนาะตะใต้เนี่ยทําไมต้งเนี่ยติติจုံคันปี้ตัวละปี้ตัวละต้งเนี่ยติติจုံคันปี้ตัวละคาละจังอะเสียตะเถโฮ้ปัตตะปฏิกะเลยสุดะกานะตะเถเนี่ยนําเมย์หมองปุ้ยบ่ ပါရပရိကထမင်းသားကြုံခံဒီနေ့သုံးနေ့တိတိပြပါပြီခင်ဗျာအဲ့ဒါကြောင့်မလို့သူ့ကိုထမင်းကြွေးမှာကြွေးမှာကွာတတိယငါအာအသက်လိုက်တာထမင်းလေးတစ်လွယ်နဲ့ထမင်းသုံးနေ့ကြုံခံတဲ့ကောင်ကွာကဲထမင်းကတသိန်းညာမန္တကတသိန်းညာကောင်မလေးနဲ့ရေချိုတသိန်းပို့ချိုးဟောဆိုဝါတသိန်းညာဟင်းညာတသိန်းကိုသိန်း9သိန်းပို့လောက်အဲ့ဒီခက်ကပြင်းစင်းပြီးတော့စီစက်ခိုင်းနေပြီးသားလူများလို့လေဘာသာတိပြီးကဏ္ဍတတိယအိမ်
ထမင်းစား၃နှစ်ကျွန်းခန်းတာဒီနေ့၃နှစ်ပြည့်တာဖြစ်ချင်းရောက်အဲ့ဒီဗတ္တပရိကထမင်းစားကျွန်းခန်းထမင်းစားဝဲတို့ဓာရီကြည်ကြစေဒူးမောင်းထူသူ့တော့လည်းမောင်းထူတာပဲအော်ပိတ်တယ်ကြည်ကြည်တော့မြင်မှုချင်လို့ထမင်းတက်တော့၃နှစ်ကျွန်းခန်းကြာလာရေမိုးချိုးကောင်မလေးအယောက်60နဲ့နန်းသာဦးက60နဲ့ရေချိုးချိုးပြီးအဝတ်စားလည်းတသိန်းနဲ့ထိုင်းတာတသိန်းနဲ့ထမင်းကခွက်ကတသိန်းနဲ့အထက်ထမင်းတသိန်းအဲ့ဒီခွန်းတသိန်းတော့အရာကြီးစားမလို့ထမင်းဟောဒီဖွင့်လိုက်ကနမရနာတောင်ကပစ္စည်းပြုတာလှန့်ကြည့်လိုက်။အော်။တရားတရားရှိတာရှိတယ်။ချစ်တန်းဝင်ပုတာဝင်မယ်။ထုမလားထုမယ်ဆိုတော့ရှော်တွေသင်္ကန်းကြီးပြန်ပြန်ဆိုတော့ဗတ်တရီရရ။ကန်လို့ရှိတယ်။ဗတ်တပရိကထမင်းစားဂျွန်ကန်။ဟဲ့ထမင်းလေးတနေတွင်နဲ့ဧကပတ္တဧကပတ္တိကထမင်းလေးတနေတွင်နဲ့မင်း၃တောင်ဂျွန်ခံလိုက်ရတာကွာ။ကိုတော့ကဒါနာလေးရဲ့လို့။အဲ့တော့၃တတိဂျွန်ခံထမင်းကိုမစားတော့ဘူး။တကယ်ဒီထမင်းလေးစားလိုက်ရင်တရက်ပဲကရတာရှိမှာတတန်လျာလုံးကောင်းမယ်ဆိုအရှင်ဘုရားရက်တော်ဘုံဆိုကပိထိလောင်းတယ်ရှင်ပြည့်စရာဘုရားတက်ဝက်ကြတော့တားလိုက်မင်းထမင်းစားမင်းစားကျင်တာလေထားအိုးတက်ဝက်ပဲလူခတ်မယ်အရှင်ဘုရားအနဝသေတာဒါနပါဘုရားတပိတော့ပစ္စုပန်အတွက်မချိမြောက်ပါနဲ့ဘုရားတန်တရာအတွက်ချိမြောက်ပါဘုရားဣမိနာပုံရကံမင်းနဲ့လက်တက်နေမိတ်တာနေမိနေမိတာနေမိတာထာနေဖြစ်လျာပေါ်တယ်မှာဒုက္ခနာမည်တော့ဒုက္ခအမြဲတမ်းချမ်းသာခြင်းအေဇီတံဗတ္တိတံတုံယံခေပံမေဝသမိတ်စေတုတပ်ပြီးပုရိတုသင်္ကပ္ပစံတော်ပန္နရတောယထာပြည့်စေကဘုရားအရှင်မြတ်ကတောင်းနေဆိုရင်ပြည့်စေအေဇီတံဗတ္တိတံတုံယံခေပံမေဝသမိတ်စေတုမင်းလိုရင်တောင်းလာတာပြည့်စေစံတော်ပန္နရတောယထာပန္နရတော35ရဲ့ယူကံတက်မှာရောင်နဲ့ထိန်ဝါတထွန်းလာသည်စံတော်ယထာစီးရင်မျိုးလေးသူရိမိကိုပြင်မျိုးငါးရင်ကင်းစင်ွက်ပါလာမင်းကြီးပမာပြည့်စေသတည်းပြန်ကြွားပါပြည့်စီကမှုတော့900အဲ့ဒီဆုံးလေးတွေဝေ